ကျွန်တော်တို့ငငယ်တော့အကြောင်းနေရာမတင်ပြီးလိုက်တဲ့အကြောင်းအရာလေးတစ်ခုကိုကျွန်တော်ဒီနေ့ပြောပြပေးမှာဖြစ်တယ်။အားလုံးဝင်မင်္ဂလာပါဗျာ။ကျွန်တော်ကတော့လူငယ်ရဲ့ Better Version ဖြစ်ဖို့အတွက်နေ့စဉ်မျှော်ပေးနေအမှားတော်ပဲဖြစ်ပါတယ်။ကျွန်တော်တို့အကြောင်းနေမှာမတင်ပြီးလိုက်တဲ့အကြောင်းအရာလေးတစ်ခုကဘာဖြစ်မလဲဆိုတော့ကျွန်တော်ရဲ့ story လေးနဲ့အရင်ဆုံးစပြပြမယ်။ကျွန်တော်ငငယ်ကလူရဲမကြောက်တဲ့ဘူး။လူရဲမကြောက်တဲ့ဘူးမကြောက်တဲ့တော့ဘာဖြစ်လဲဆိုတော့ကျွန်တော်သူများတဲ့မိကုံမရဲ့တော့ပါတယ်။ဒါပေမဲ့ကျွန်တော်တရက်မှာဆရာမတရက်ကိုကျွန်တော်မိကုံထားပေးလိုက်တယ်ကျွန်တော်တကယ်သိချင်တဲ့အတွက်တကယ်စိတ်ရင်းနဲ့ဒီအကြောင်းအရာတကယ်မသိရတဲ့အတွက်ဆရာမကိုယ်တိုင်ပြောတယ်မသိရထားမေးကျွန်တော်တကယ်ထားမေးလိုက်ဒါပေမဲ့ကျွန်တော်မေးလိုက်တဲ့အချိန်မှာဆရာမတုံ့ပြန်ပုံကကျွန်တော်ထင်ရသလိုမဟုတ်ခဲ့ဘူးအဲ့ဒါဘာဖြစ်မလဲဆိုတော့ငင်းကောင်ပညာလာဆန်းနေရလားဆိုပြီးမေးခွန်းတစ်ခုမေးလိုက်တယ်အဲ့လိုပေါ့နော်ကျွန်တော်ဘုရားမှာတခါတလေတည်းရင်ကျွန်တော်ရဲ့ဒီကလေးရဲ့ creativity ကိုတတ်လိုက်တာအကြောင်းနေရလို့ကျွန်တော်ပြောရင်ပို့ပြီးတော့မှတ်လိမ့်မယ်လူတိုင်းမှာသူမတူတဲ့အာသာချက်တွေအားနည်းချက်တွေရှိကျွန်တော်တို့ဓာတ်ရုံကျွန်တော်မြန်မာကဒီကျွန်တော်မြန်မာနိုင်ငံအသက်ခံရရပေါ့နော်ကျွန်တော်မြန်မာနိုင်ငံကလေးအများစုကအဲ့မှာစပြီးကျွန်တော်မေးကိုမေးရတဲ့စိတ်တက်ဆိုမရှိတော့မေးကိုလည်းမမေးခင်ကဆယ်စုနှစ်တခုရှိသွားခဲ့အေးငေးရေးရဘသူပဲဖြစ်ဖြစ်ကျွန်တော်မေးကိုမမေးတော့ကိုတိကျင်လဲကျွန်တော်ကြိတ်မိပြီးတော့ဒီဟာကိုကျွန်တော်မရရအောင်ဖြေရှာတယ်တိကျင်တငယ်ချင်းနေစီကတော့မေးလိုက်တယ်ဆရာမရဲ့ဆရာကျွန်တော်အထူးသဖြင့်ကျွန်တော်ကျောင်းနေဆရာမရဲ့ဆရာကျွန်တော်မမေးရောပေါ့နော်မေးကိုမေးရရင်လေသူများကတော့ဘလို့ထင်သွားမလဲသူများကတော့ဘလို့ဟာသွားမလဲဆိုရဲစိုးရိမ်စိတ်တွေနဲ့ပဲကျွန်တော်မျိုးချခဲ့ရတယ်ကျွန်တော်တိကျင်တဲ့အကြောင်းအရာအများဆုံးကအများကြီးရှိရယ်ကျွန်တော်လိုလူငယ်လည်းအများကြီးရှိမယ်လို့ထင်တယ်ကျွန်တော်မြန်မာနိုင်ငံမှာဒါကြောင့်မေးကိုနေဘာကြောင့်အရေးပါလဲပေါ့နော်ကျွန်တော်မေးကိုနေရဲ့နောက်ွယ်မှာဘာရှိလဲဆိုတန်ဖိုးရှိရဲ့အဖြေရှိတန်ဖိုးဖြတ်လို့မရဘယ်နေရာမှစားထိုးမရအဖြေရှိအဲ့အဖြေတွေရမှာကျွန်တော်တို့ဘဝတွေပုံစံတွေဖြေရှင်းလို့ရမှာကျွန်တော်တွေကကျွန်တော်ပြင်ရိုက်စနစ်ကဘာလို့တင်ပေးလဲဆိုတော့အဖြေဖြေတတ်အောင်ပဲတင်ပေးဒီဟာလိုက်ဒါဖြေဒီလိုဟာဒီလိုဖြေအဲ့လိုဖြေတဲ့အချိန်မှာကျွန်တော်တို့မှာမေးကုန်းမေးတတ်အောင်ဘယ်လိုလုပ်အောင်မလဲဆိုရဲ့အခြေအနေကိုကျွန်တော်တွေမရောက်ခဲ့ဘူးကျွန်တော်တွေကဒီဒါလိုက်ဒါဖြေဒါလိုက်ဒါဖြေဆိုရဲ့ဒီ sense ပဲရှိရတယ်ကျွန်တော်အဖြေနဲ့အရင်အသာကြားခဲ့ပြီညာစနစ်နဲ့ကျွန်တော်ကြီးပြင်းခဲ့ရတယ်ပေါ့နော်အဲ့မှာကျွန်တော်လူတွေကဘာဖြစ်လာလဲဆိုမေးခွန်းနေတန်ဖို့ကောင်းကောင်းမသိတော့အဲ့တော့ဘာလဲဆိုမေးခွန်းနေတန်ဖို့မသိတော့ဘာလဲဆိုကျွန်တော်အဖြေကောင်းနေတယ်မရတော့ဒါကြောင့်ကျွန်တော်မေးခွန်းနေအရင်အရေးကြီးတယ်လို့ပြောချင်တာကျွန်တော်လူငယ်တွေကျွန်တော်ပြောချင်တာမေးခွန်းနေမေးရမှာမကြောက်ပါနဲ့ကျွန်တော်ဒီတိုင်းဒီလိုစကားပြောတာကျွန်တော်လွယ်ဒါပေမဲ့ကိုရီကူတိုင်းတကယ်ထမေးဖို့အတွက်ကကြတော့ခက်တယ်လို့ကျွန်တော်လည်းထင်တယ်ကျွန်တော်ကိုယ်တိုင်လည်းတချို့မေးခွန်းတွေမမေးသေးဘူးပေါ့နော်အခုချိန်ဒီငယ်ငယ်လေးတွေဒီစိတ်ထန်ရာတခုကကျွန်တော်ရဲ့မသိစိတ်ထဲမှာလွှမ်းမိုးမှမသိလွှမ်းမိုးနေရပေါ့နော်ငါ့ကိုဒါမေးလိုက်တဲ့အချိန်ကျရင်ဆရာကဘလို့မြင်သွားမလဲမသိဘူးကိုယ့်ရဲ့အလုပ်ရှင်လည်းပဲဖြစ်ဖြစ်ကိုယ်သိချင်တဲ့ဆရာမမေးနေရဖြစ်ငါ့ကိုဒါမေးလိုက်ရင်ကျွန်တော်ကိုယ်တိုင်ဒီမေးခွန်းမမေးတတ်အောင်ကျင့်ပါဆိုဘလောက်ဝယ်ပြီးပြောကျွန်တော်ကိုယ်တိုင်လည်းတခါတလေကြာမမေးရဲ့မေးခွန်းနေရှိနေတုံးပဲပေါ့နော်ဒါကြောင့်ကျွန်တော်တန်ဖိုးရှိရဲ့ဖြေလည်းတခါကြာဆုံးရှုံးသွားခဲ့ကြရှိရပေါ့နော်အခုချိန်ဒီဟိုကျွန်တော်ဒီကိုကိုရန်လည်းအဲ့လိုမျိုး introvert ဖြစ်တာလည်းပါတယ်ပေါ့နော်ဒါတော့ကျွန်တော်လူငယ်တွေကိုပြောပြချင်တာကမေးခွန်းကိုကိုရန်ကကျွန်တော်လူတယောက်နဲ့ကျွန်တော်ဒီလိုမျိုးမေးခွန်းတွေမမေးရဲ့အချိန်ကြာဒီစိတ်လေးတစ်ခုထားကြည့်ပေါ့နော်ဘယ်လိုစိတ်လေးထားရမလဲဆိုတော့ငါမေးရင်ငါပဲသိမှာပေါ့နော်ငါမမေးရင်ငါမသိဘူးဆိုတဲ့စိတ်ကိုထားလိုက်ငါမသိရင်နောက်ငါနေ့နောက်ဆယ်နှစ်ကြာရင်ဘလို့တက်ရောက်မှုရှိနေနိုင်လဲဒီလိုလေးစဉ်းစားကြည့်လိုက်ပြီးတော့နောက်နေ့တစ်ခုကြာရင်မေးကိုမေးတတ်တဲ့ချိန်ကမေးကိုမေးရကျွန်တော်ဘာရှိသေးလဲဆိုတော့သူများကိုမေးရင်မေးကိုနဲ့ကိုယ့်ကိုမေးရင်မေးကိုရှိသေးတယ်သူများကိုမေးရကြာတော့ကျွန်တော်လွယ်ကိုမေးရင်မေးကိုနေပို့ပြီးတော့အရေးကြီးတယ်ဟုတ်ပြီနော်ကိုမေးရင်မေးကိုနေအရေးကြီးဘလို့မေးရမှာလဲပေါ့နော်တခါတည်းကြာရင်ကျွန်တော်တို့ပိုးရမှာကိုကြာရှုံးသွားတဲ့အချိန်ကြီးရှိရယ်ကိုလက်လျှော့အရှုံးပေးခြင်းလာတဲ့အချိန်ကြီးရှိဥမာကျွန်တော်တကယ်စာမွေးလုံးဝကြာသွားပြီထားလိုက်တော့အဲ့လိုစာမွေးကြာသွားတဲ့အချိန်ကြာရင်ကျွန်တော်မှာရွေးချယ်စရာတစ်ခုရှိအဲ့ဒါဘာလဲဆိုဆက်သွားမလားနောက်ပြန်ဆုံမလားပေါ့နော်အဲ့မှာနောက်ထပ်ကျွန်တော်လုံးလို့ရတစ်ခုရှိတယ်အဲ့ဒါဘာလဲဆိုမင်းကမေးရပါပဲဟုတ်ပြီနော်ကျွန်တော်တွေကဆက်သွားမယ်ဆိုရင်ကျွန်တော်တွေမေးခွန်းရှိရယ်ဆက်သွားတဲ့အချိန်ကကျွန်တော်တို့ဘလို့မေးခွန်းနေမေးရမှာလဲပေါ့နော်ကျွန်တော်အရှိရအားရကျွန်တော်အမားတွေကကျွန်တော်နောက်တစ်ခါကြာတော့အမားတွေနဲ့ပတ်သက်ပြီးလို့ကျွန်တော်နောက်ပိုင်းကြာရင်ကျွန်တော်
video တွေနောက်နေ့တိုင်း video လေးတစ်ခုလုပ်ပေးသွားအောင်ပါနော်အမားနဲ့ပတ်သက်တာလဲကျွန်တော်တို့မြန်မာနိုင်ငံလူငယ်တိုင်းမှာပေါ့နော်ဒီ mindset တွေတစ်ခုရှိနေအောင်လို့ဒါကြောင့်ကျွန်တော်ပြောရမယ်အဲ့အမားတွေလောက်တာဖြစ်ဖြစ်ကျွန်တော်အရှိဆက်သွားပြီကျွန်တော်ရဲ့ asking better question ဆိုတာအေးရေးရေးချီဘာကြောင့် asking better question လောက်ခိုင်းတာလဲဆိုတော့ကျွန်တော်မေးခွန်းလေးတစ်ခုမေးပြမယ်ပေါ့နော်ကျွန်တော်ကြာရှုံးသွားရင်ကြာရှုံးသွားတဲ့အချိန်မှာဘာဖြစ်လာလဲဆိုတော့ကျွန်တော်မေးကြည့်လိုက်အော်ငါလောတော့ဘာကြီးကငါ့ကိုအတွက်ကျွန်တော်ကြာရှုံးသွားရင်ဘာလုပ်လဲဆိုတော့အပြစ်တင်တယ်ငါအသုံးမချဘူးကွာငါဘယ်လိုတော့ငါ prefer ငါဘောကဘာဖြစ်တော့မှမဟုတ်ပါဘူးလူမျိုးတွေကျွန်တော်ပြောနေမှသာအာဒီရနေပြောပိုကောင်းနေရဗာရီဖြစ်လာနိုင်လဲဆိုရင်မိကုန်းတစ်ခုอ่ะကျွန်တော်တို့ဘောကအလုံးအပြောင်းနေဖြစ်သွားနိုင်တယ်ဟုတ်ပြီနော်ပြီးတော့ဥမာကိုအကို online class တက်တယ်ငါဒီရနေဗာရီရလာနိုင်လဲကိုယ်ပြန်ပြီးမေးကြည့်ဟုတ်ပြီကျွန်တော်ဒီမှာဟိုတခြားသူတယောက်ကိုကူညီလိုက်တယ်ဒီလိုကူညီမိအာကူညီရင်းအဖြစ်ပေါ့နော်ဘလို့အကျိုးကျေးဇူးရလာနိုင်တယ်သူ့အတွက်ကိုဗာရီကောင်းလာနိုင်လဲအဲ့လိုမျိုးမိကုန်းအမေးရဲ့အလေးချင်းလေးကိုကိုဖြည်းဖြည်းလေးနဲ့အဲ့လိုအကြောင်းအရာလေးရနေပြီတဖြည်းလေးချင်းလေးချင်းလေးချင်းနဲ့ဘာဖြစ်လာလဲဆိုတော့ကိုကိုကိုမေးကုန်းနေမေးတက်လာကိုကိုကိုမေးကုန်းနေမေးတက်လာလေးနေဘာဖြစ်လာလဲဆိုတော့အဖြေကောင်းနေထွက်လာလေးလေမေးကုန်းမရှိဘဲနဲ့ကျွန်တော်တန်ဖိုးရှိရဲ့အဖြေကျွန်တော်ဘဝအပြောင်းလဲဖြစ်ရဲ့အဖြေပုံစံရဲ့အဖြေဘယ်တော့မှမရှိမေးကုန်းနေရှိမှအဖြေရှိရမေးကုန်းမရှိဘဲအဖြေမရှိဘူးအောင်မြင်နေတဲ့သူတိုင်းမှာလည်းအောင်မြင်ခြင်းအောင်ဘယ်လိုလုပ်အောင်မလဲဆိုရင်မေးကုန်းရှိရဲ့အောင်မြင်အောင်ဘယ်လိုလုပ်အောင်မလဲဆိုရင်မေးကုန်းမေးကောင်းမှာအောင်မြင်အောင်ဘယ်လိုလုပ်အောင်မနေဆိုရင်နီးလန်းအဖြေထွက်တာဖြစ်တယ်ဒါကိုကြည့်လိုက်ချင်အောင်ပြကျွန်တော်တို့ဘဝမှာအဖြေဘယ်လောက်ရှိကြည့်လဲဆိုတာသိပါလိမ့်မယ်။ဒါကြောင့်ပြောချင်တာလူငယ်တွေမိကုန်းမေးရမှာမကြောက်ပါနဲ့။မိကုန်းတွေမများမေးပါ။သူများကိုလည်းကိုတိတိနဲ့မိကုန်းမေးရမှာမကြောက်နဲ့ပေါ့နော်။ဘဝဆိုတာတူတူလေးလူတိုင်းကကိုလမ်းနဲ့ကိုသွားတာကွာ။ဒီလား။ကျွန်တော်ဘဝဆိုတာဟိုသူများရဲ့ကျွန်တော်ထင်တာဗာလဲဆိုတော့ overthinking ဖြစ်တာပေါ့နော်။ငါတခုလုံးလိုက်ချင်သူများငါ့ကိုဘလို့ထင်သွားမလဲဆိုတော့ထက်ထက်လေးလေးတွေးတွေးတွေးနေ။အမှန်တကယ်တော့သူတို့ထင်လိုက်တာသူတို့တွေးလိုက်တာ9မိနစ်ငါ10မိနစ်လောက်တော့မရှိ second ဝက်လောက်ပဲရှိဒါမှမဟုတ်ကျွန်တော်တွေးလိုက်တာ3နှစ်လဲကြာအောင်လဲ3လလဲကြာအောင်လဲဒါမျိုးပေါ့နော်ဒါကြောင့်ကျွန်တော်ပြောချင်တာကသူများအထင်မြင်နေကိုမဆိုင်မင်းနဲ့ကိုမေးစရာရှိရမေးပါကိုတည်ချင်တဲ့မေးခွန်းတွေမေးရမှာမကြောက်ပါနဲ့ဟုတ်ပြီနော်မေးရမှာမကြောက်ပါနဲ့ကျွန်တော်မေးခွန်းမေးလို့ကျွန်တော်မကြောက်တဲ့ခေတ်ကအခုခေတ်မှာတဖြည်းဖြည်းနည်းလာပြီလို့ကျွန်တော်မြင်တယ်ပေါ့နော်ဆရာမရဲ့အခုနောက်မေးခွန်းဖြေရပူပြီးကြိုက်တယ်ကျွန်တော်ကလည်းမေးခွန်းနေလောက်မြင်ကျွန်တော်ဖြေရကြိုက်တယ်ဟုတ်ပြီနော်ကျွန်တော်ဒီ mindset ကြီးကိုဖျောက်ပါကျွန်တော်မိကုန်းနေမြင်မြင်မေးပါကျွန်တော်တိတိလေးကနေစပြီး habit တွေလေ့ကျင့်ကြည့်ဥပမာစောက်တုပ်ဖက်လိုက်တယ်ငါဒီကနေဘာတင်ယူလို့ရလဲဆိုရင်မိကုန်းကိုစပြီး try ကြည့်အဲ့မှာစပြီးဒီတမျက်နှာဖက်ပြီးသွားတယ်ငါဒီကနေပြီးတော့ဘာတင်ခန်းစာရှားသွားလဲအဲ့လိုမျိုး habit လေးစလို့ဒီလိုစရေးလိုက်တယ်ဥပမာစရေးပြမှာခြာရေးလိုက်တယ်ငါဒီလိုခြာရေးလေးအတရာဖြစ်ဘာချိုးချိုးတွေရလာနိုင်လဲဒီကနေပြီးပိုကောင်းတယ်ရတယ်ဘာတွေဖြစ်လာနိုင်လဲနောက်ထပ်ပိုကောင်းဘာတွေလုပ်လို့ရမလဲအဲ့လိုမျိုး why what why ကျွန်တော်အင်္ဂလိပ်စာမှာသင်ရတယ်အဲ့မေးခွန်းတွေတခုမဟုတ်စပြီး try ကြည့် try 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 နဲ့ကျွန်တော်ဘာဖြစ်လာလဲဆိုတော့အဲ့မေးခွန်းကောင်းတွေကစပြီးကျွန်တော်ဘာလဲအဖြေကောင်းတွေထွက်လာပြီးတော့အဲ့အဖြေကောင်းတွေနဲ့မှတစ်စင်ကျွန်တော်ဘဝတန်ဖိုးရှိရဲ့အရာတဖြည်းဖြည်းဖန်တီးလာနိုင်မှာဖြစ်တယ်ဒါကြောင့်လူငယ်မေးခွန်းမရအောင်ကြောက်ပါနဲ့ကျွန်တော်ဒီနေ့ဒီ video လေးကိုဒီမှာပဲအဆုံးသတ်လိုက်ပါခင်ဗျအဆုံးထိကြည့်ပြီးတူတူတယောက်ချင်းချင်းတော့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တွေမနီးရထပ်ပို့ပြီးတော့တာ